ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်းအုတ်ချခွေးရဒေသဟိုပုံမြို့နယ်လုံဟေးကျွာအုပ်စုခိုးလိုက်ရွာမှာပြီးခဲ့တဲ့ရက်သက်တစ်ပတ်အတွင်းစစ်ကောင်စီကလူငယ်၂၂ယောက်ကိုစစ်မှုထမ်းဖို့ခေါ်ယူခဲ့တယ်လို့ကျွာနေပြည်သူတွေကပြောပါတယ်။မအမီကတင်ဆက်ပေးထားပါတယ်။အဲ့ဒီလူငယ်တွေကိုမဲနိုင်တာမျိုးမလုပ်ပဲဓာတ်ရိုက်ဆင့်ခေါ်စာနဲ့စစ်မှုထမ်းဖို့ခေါ်တာဖြစ်ပြီးဟိုပုံးမြို့နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနလာဝကယုံမှာမေလ9ရက်နေ့ကနမစရင်သွင်းခဲ့ရတယ်လို့စစ်မှုထမ်းစီရင်ဝင်သူတွေနဲ့နှိဆက်သူတယောက်ကပြောပါတယ်စစ်မှုထမ်းစီရင်ဝင်တဲ့သူနဲ့နှိဆက်တဲ့သူရဲ့အတန်ကိုတော့အစားထိုးဖတ်ထားပေးပါတယ်စီရင်မဲ့သွင်းရသေးတယ်လူကတော့ကြိုက်တဲ့အချိန်လာခေါ်မှာဘယ်သူမှတော့မသွားကျင်ကြဘူးလေနော်စစ်တင်နှန်းကတော့ PNO ခေါ်ရင်ထန်ဆန်းကူနာမှာတက်ရတယ်ဘမစစ်တက်ကြတော့အဲ့ကိုပဲသွားခိုင်းမလားသူတို့စစ်တက်ဝင်နေခေါ်မလားမသိရသေးဘူးအခုတစ်ခေါက်ကမညှိကြတာမဟုတ်ဘူးညှိစရာပတ်စံကိုမရှိတာစစ်မှုရန်ဘူအခုစီရင်ထဲမှာပါတဲ့သူတွေဟာအသက်20ကနေ30နှစ်ဝန်းကျင်ကြားမှာရှိတဲ့လူငယ်တွေဖြစ်ကြပြီးစစ်မှုရန်ဆင့်ခေါ်တဲ့ရက်မှာအချိန်မီမရောက်ရင်ဖမ်းဝရမ်းထုတ်ပြီးတော့မိသားစုတွေကိုပါဖမ်းဆီးမယ်လို့ချင်းချောက်တာတွေပါရှိနေတယ်လို့ရွာတကြီးနဲ့နှိဆက်သူတွေကပြောပါတယ်ခိုလိုင်းရွာမှာအရင်ကလည်းပို့ပီတူးစဲ PNA ကစစ်မှုထမ်းခေါ်ယူခဲ့တာရှိခဲ့ပြီးအခုတစ်ချိန်မှာ PNA နဲ့သက်ဆိုင်တာမျိုးမရှိပဲစစ်ကောင်စီကတီးတန့်ခေါ်ယူတာဖြစ်တယ်လို့ဆိုကြပါတယ်။လာမယ့်လတွေမှာလည်းဒုတိယအထုပ်အတွက်ခေါ်ဖို့စီစဉ်ထားပြီးဖြစ်တယ်လို့ဆိုပါတယ်။ခိုလိုင်းရွာမှာနေတဲ့အမျိုးသားတယောက်ပြောထားတာကိုကိုစားဖတ်ပေးထားပါတယ်။တကယ်တမ်းဆိုဒီလိုကိစ္စတွေကို PNO ကကာကွယ်ပေးရမှာအခုကသူတို့ကပါစစ်တဲ့အတိုင်းလိုက်လို့နေတော့ဘသူကိုအကူအညီတောင်းရမလဲမသိတော့ဘူး PNL လို့ကြတော့လေကျွန်တော်တို့နဲ့အလန်းဝေးတယ်လေစစ်မှုထမ်းရမဲ့သူတွေကရှေ့တန်းပတ်သွားရင်တော့အလောင်းတော်ပြန်ရဖို့မသေးကြဘူးပိုးကိုပိုင်အုတ်ချုပ်ခွင့်ရဒေသတွေထဲမှာစစ်ကောင်စီတပ်နဲ့ PNA တပ်ဖွဲ့တွေကလာစဉ်စစ်မှုထမ်းခေါ်ယူနေတာကြောင့်ဒေသခံတွေဟာနှစ်ဖွဲ့စလုံးကိုကြောက်ရွံ့နေကြတဲ့အခြေအနေမျိုးမှာရှိနေကြပါတယ်။ PNA ကခေါ်ယူခဲ့တဲ့တပ်သားအစ်တွေကိုလည်းစစ်တင်နဲ့နှစ်ပတ်ပဲပေးပြီးရှေ့ရန်စစ်မြေပြင်ကိုပို့တဲ့အတွက်ထိခိုက်သေးဆုံးသူတွေရှိနေတာကြောင့်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်ရှင်။